မင်္ဂလာပါ Ever Sweet Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ ဒီကနေ့မျှော်ပေးမယ့်သင်ခန်းစာလေးကတော့ဒီ OA ဆိုတဲ့တက်တောင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်းထက်တွေကိုနမူနာစကားလုံးနေနဲ့တကွာလေ့ကျင့်ပေးသားမှာဖြစ်ပါတယ်တက်တောင်းဆိုတာကတော့တရနှလုံးကိုအတန်းတန်းနဲ့မှာပဲပေါင်းပြီးတော့ရွတ်ဆိုရတဲ့အတန်းမျိုးကိုတက်တောင်းလို့ခေါ်ပါတယ်တက်တောင်းကတော့အလုံးပေါင်း၈လုံးရှိပါတယ်ဟောအခုဗီဒီယိုလေးမှာဆိုတော့ဒီတဲ့တောင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်းထက်ကလေးတွေကိုလေ့ကျင့်ပေးသားမှာဖြစ်ပါတယ်အရင်ဗီဒီယိုတွေမှာဆိုလို့ရှိရင်လည်းတရနှလုံးကြီးနေနဲ့ပတ်သက်ပြီးတော့အသေးစိတ်ဗီဒီယိုလေးတွေတင်ပေးထားပါတယ်ဒီဗီဒီယိုလေးတွေကိုမလေ့လာသေးဘူးဆိုလို့ရှိရင်လည်းအရင်ဆုံးတရတဲ့လေးတွေကိုလေ့လာကြည့်ဖို့ရန်အတွက်အကြံပြုချင်ပါတယ်ဟောဒီတဲ့တောင်းကတရနှလုံးကိုပေါင်းပြီးတော့ယူရတာဖြစ်တဲ့ကြောင့်မလို့ကိုကဒီတရတဲ့လေးတွေကိုပမာဏနဲ့ထွက်တက်နေပြီဆိုလို့ရှိရင်တော့တဲ့တောင်းကိုထွက်တဲ့ခါကျရင်ကိုယ့်အတွက်အခက်အခဲမရှိဘဲနဲ့လက်လက်ကူကူနဲ့ရွတ်ဆုံနိုင်မှာဖြစ်ပါတယ်ဒီတက်တောင်းလေးကိုအတူတူနေချင်းကြည့်အောင်เนาะအတော့ပထမသရတန်ကတော့အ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 ာဒုတိယသရတန်ကတော့အအအဘာเนาะအတော့ဒီသရနှလုံးကိုအတန်းတန်းထဲမှာပေါင်းဆိုတဲ့ခါကြလို့ရှိရင်တပြိုင်တည်းပေါင်းပြီးတော့ဆိုရတာမျိုးမဟုတ်ပါဘူးပထမသရတန်နဲ့အစဆိုပြီးတော့ဒုတိယသရတန်မှာအဆုံးသတ်ပါမယ်အဲ့တော့အတူတူရွေ့ကြည့်အောင်နော်။အော်ပထမအတန်းမှာအော်အော်ဒုတိယအတန်းကတော့အာအော်သူတို့နှစ်ခုကိုစိုးကြည့်တဲ့ခါကျရင်အော်အာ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 အော်ပထမအတန်းနဲ့စပါမယ်။အော်ဒုတိယအတန်းမှာအဆုံးသတ်ပါမယ်။အာအော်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 အာအဆောရင်တူတူလိုက်ပြီးတော့ရွေ့ကြအောင်နော်။ဟိုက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 ဥမာဆိုလို့ရှင်ဟိုကဟိုကရှင်းရနေပြီးတော့ပါဆိုတဲ့ကဆန်နယ်နဲ့ပေါင်းတဲ့ခါကျရင်ဟိုကဟိုကဟိုကကျူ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 ကရှူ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 tour tour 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 ပြင်ဆိုတဲ့ခါကျရင် tour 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 အခုယူဆိုခဲ့တဲ့လေ့ကျင့်ခဲ့တဲ့အတန်တွေကတော့အတန်တန်နဲ့ရှိတဲ့စကားလုံးတွေကိုလေ့ကျင့်လာဖြစ်ပါတယ်ဆက်ပြီးတော့အတန်တန်နဲ့ပေါ်တဲ့စကားလုံးတွေကိုအတူလေ့ကျင့်ကြအောင်နော် mature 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 နှစ်တန်မှာဒုတိယတန်မှာ start ထဲဆိုပါမယ် mature mature maturejury jury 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 အဲ့ဒုတိယတန်းမှာ answer ပါပထမတန်းမှာပြပြောဆက်ဆိုပါမယ် jury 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 နောက်တစ်ခါတော့ february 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 ပထမတန်းမှာ start ထဲဆိုပါမယ် february february plural pluralplural အဲ့ဒီမှာဆုံးလဲအတန်ကနှစ်တန်းမှာ plural plural လာနဲ့ဟိုနဲ့ပေါ့နော်ရှင်းရပါလိုင်းနဲ့စပါမယ် plural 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 အကရရတန်းလေးပေါ့နော် plural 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 နောက်တစ်ခုတော့ curious curiouscurious curious အဲ့တော့ပထမတန်းမှာဖိပြောဆက်ဆိုပါမယ် curious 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 europe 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 အဲ့တော့ပထမတန်းမှာ start ထဲဆိုပါမယ် europe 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 အဲ့တော့ပထမတန်းကတော့เนาะရှားနဲ့ဦးဝနဲ့ပေါင်းတဲ့ခါကျ europe europe ငါက rather နဲ့ပြောပါမယ် europe europe europeEurope, ပထမတန်းမှာ start ထဲဆိုပါမယ် Europe, Europe, Europe နောက်တစ်ခုကတော့ punctual, punctual အဲ့တော့ပထမတန်းက start ထဲဆိုပါမယ် punctual အဲ့တော့ဒီမှာဆိုရင်ချနဲ့ on နဲ့ပေါင်းပြီးတော့ chu နောက်ကနေမှ la နဲ့ထုံးပါမယ် punctual, punctual, punctual နောက်ဆုံးတစ်ခုနေနဲ့security security အော်ဒုတိယတန်းမှာ start ထဲဆိုပါမယ် security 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 ခ
ဆိုတော့ရှင်ဒီ or ဆိုတော့တက်တောင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့တန်ခတ်တွေကိုကိုယ်တိုင်ထပ်ထပ်ပြီးတော့မျှလင့်ပါတယ်။ဒါတော့တန်နေသေးတဲ့တက်တောင်းတွေကိုလည်းနောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့အသေးစိတ်သင်ပေးသွားပါဦးမယ်။သင်တဲ့မြတ်သင်ကန်းတွေအားလုံးကိုမလွတ်တမ်းလည်နာနိုင်အောင်ဒီ channel လေးကို subscribe လုပ်ထားပြီးတော့ဗီနာခေါင်းလေးရှင်းထားပါအောင်နော်။နောက်ထပ်ဗီဒီယိုတွေမှာပြန်ဆောင်လေးရပါအောင်မယ်။ Bye bye!